မြောက်ပိုင်းတွင်ကျွေးလွင်သွားသောကျောင်းသားများအတွက်ရည်စူးပြီးကြံရစ်တဲ့လှုပ်ဖော်ကိုင်းဘက်တွေကမန္တလေးမြို့မြောက်ရီမင်းကြီးကျောင်းတိုင်းမှာဆရာတော်အရှင်သူမြတ်တွေကိုတင်ငန်းပရိတ်ခရာတွေစက္ကပ်လှူဒန်းပြီးရေစက်ချတရားတော်နာကြားခဲ့ပါတယ်ဧရီနာနေ့လယ်တနာရီကနေညနေ၄နာရီထိလောက်ဖော်ကင်ဘတ်များတွေ့ဆုံညှိနှိုင်းခြင်းနှင့်မီဒီယာများသို့အကူအညီတောင်းခံခြင်းခံနာကိုဇက်တိုက်ပြုလုပ်ခဲ့ပါတယ်ခံနာကိုတက်ရောက်လာကြတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးမှတဦးချင်းမိတ်ဆက်ပြီးမိမိတို့ကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုအချင်းချင်းပြောကြားခဲ့ကြပါတယ်ဖဲရောမှာထောက်လိုက်ရတယ်ဗျာ။ဒီတရရင်နာဘူးကော။ပြောင်းလိုက်ကြောင်းအမီလို့မရဘူး။နှုတ်ဆက်လို့မရဘူး။ရက်ဆက်။အဲဒါမှအရစိတ်တက်ကြတယ်။ကျောင်းသားတက်တယ်ဗျာ။အဲ့ဒီအခုချိန်မှာပြန်ဆောင်ရတယ်။ကျောင်းသားတက်တယ်။ပြောင်းလိုက်ခဲ့။ပြီးသွားတယ်။တကယ်ဝန်းနေရတယ်။ဒီမှာတော့မသိမိနေပါရဲ့။ ABS ပြန်ရမယ်မှာစိတ်တိုင်းနေတဲ့ဒီခုဆက်ဆိုင်ခါမှာတော့ဒီမှာမယ်ရဲ့ရင်းနေဖြစ်ပါဘူး။ဒီမှာထောက်လိုင်းလေးကိုပြန်ပြီးထောက်လမ်းမှာဆိုတဲ့အချိန်မှာခိုင်းစီတဲ့ဒီမှာဒီမှာပါဒီမှာခိုင်းခဲ့ပါရဲ့။ဒီမှာမဟုတ်ဘူးဆိုလို့ငြင်းခဲ့ပြီးမယ်။ဒီမှာလက်မခံတဲ့အတွက်ဒီမှာပြောတာကိုမဟုတ်ဘူးဆိုတော့လက်မခံဘူး။ဒီကပြောတဲ့အတွက်ဒီမှာနှိမ့်ဆက်ခဲ့ပါတယ်။ဒီမှာမသိမိနေပါကျွန်တော်ကရှင်းတဲ့ကြည့်ဂျော်လာတာပြီးတော့ပါဝင်ခဲ့ပါအဲ့တော့ကျွန်တော်တရံတင်ချဒေါက်တာကိုလည်းဗမင်းကြီးတဲ့ဌာနဓမ္မစီပွားရေးဂျုံကျုပ်ပါဝင်နှမ်းပါဝင်နှမ်းပါလည်းလုပ်ခဲ့တယ်အေဖီဆာတို့ကတော့လည်းဟောဟောကိုလည်းပါတီထောင်းတဲ့အချိန်မှာဘဝမျိုးရှင်တွေရှင်ရုံးရဲ့ယူရိုမလာနဲ့တောင်းနေခဲ့ပါဥဒရာတော့အားလုံးသိကြည့်ရဲ့ကောင်းဆောင်နဲ့ခိုင်ရချိုးတူတော့ငါ့လိုပြောတာပြောတာတော့ဘာလို့လဲ60ဒုနေဇူလိုင်မှာဒီကနေ့ကြောင်းခိုင်တော့ခလို့ဘာရောက်ပဲနောက်ကြောခုခုနဲ့ပါပဲဟိုမှာဟုတ်ကဲ့ပါနေ့ကျော်ဒါမြင့်ချိန်ပါခေါင်းကုသေးပြင်ပါပဲခေါင်းလေးပြင်နေတဲ့တန်လျားလေးအားကြီးပြောပါကျွန်တော်တို့ဘုံမလို့နေတဲ့အခန်းကရောက်ဘူးဘုံမလို့အားလုံးကဒါရောက်နော်ကျန်တဲ့လူပြောတာဆိုရင်ကိုညီကျော်လေးရှိပါတယ်နော်အဲဘူကမီးရကိုဒီမှာမျိုးဟောပွဲတိုင်းဦးစိန်ဘုရားတော်ဦးကျော်ကျော်အောင်လို့အဲ့ဒါတည်းကနော်ကျွန်တော်ခေါင်းလေးမဟုတ်ပါဘူးကျွန်တော် Facebook ကြည့်နေရတော့အမှုပြုပြီးတော့ကျွန်တော်ကပြောနေတာအားလုံးကျေးဇူးပါမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးမြန်မာပြည်မြောက်ပိုင်းပါကြောင်ဒေသမှာကြာဆုံးသွားသောရဲဘော်များအားဂုဏ်ပြု၍ဝမ်းနည်းခြင်းအတွက်တမနစ်ငြိမ်သက်အလေးပြုခဲ့ကြပါသည်။ပါကြောင်ဒေသတွင်ကြာဆုံးသွားသောရဲဘော်များအားဂုဏ်ပြု၍ဝမ်းနည်းခြင်းအတွက်တမနစ်ငြိမ်သက်အဲ့ဒီနောက်မြောက်ရီမင်းကြီးကျောင်းတိုက်ဆရာတော်အရှင်အရိယဝန္တာဘိဝန္တာနဲ့ဖျားကြီးတိုက်အလဲတိုက်ကြီးဆရာတော်အရှင်ဝိတုတ္တရို့မှဩဝါဒစကားပြောကြားခဲ့ပါတယ်။တတိပြောရင်ဓမ္မနဲ့အမီနေထိုင်နိုင်ရတဲ့နိုင်ငံတစ်ခုဖြစ်အောင်ဘုရားတို့အပြားအလဲတစ်ခုမရရချူစားခဲ့ကြ။ဖျားကြီးကျောင်းတိုက်အလဲတိုက်ကြီးဆရာတော်အရှင်ဝိတုတ္တကဩဝါဒစကားစေရောကြပြပါရန်ယုံကြည်စွာရှောက်ထားပါတယ်ဆရာတော်ဦးဇီဝရနဲ့အတူကောမဒီဖွဲ့စည်းပြီးတော့ဒီနေ့ဒီဝိတုတ္တကဒီရွယ်ချက်နဲ့တသက်တွေးချင်းပြစ်ဆက်ခဲ့တယ်ဒီကနေ့အခမ်းအနားကျင်းပရခြင်းရည်ရွယ်ချက်ရဲဘော်ဟောင်းတွေရဲ့သဘောထားထုတ်ပြန်ချက်နဲ့ကြာဆုံးသွားတဲ့ရဲဘော်တွေရဲ့မိသားစုဝင်တွေရဲဘော်ဟောင်းတွေကဝမ်းနည်းခြင်းစကားပြောကြပြီးအခမ်းအနားကိုပေးပို့လာတဲ့တဝင်လာတွေကိုဖတ်ကြားခဲ့ကြပါတယ်။ဒီတီးရီယာကျောင်းသားတွေအားလုံးကစိတ်ယူကိုယ်တူဒီကနေ့ကိုကျင်းပတယ်လို့ကျွန်တော်မြင်ပါတယ်။ကျွန်တော်တို့ဖိုက်တော်နဲ့ဒီပဲကျေးဇူးတင်ပါတယ်။ကျွန်တော်ပြောလို့ရတာကတော့ပါပဲ။ရဲဘော်ဟောင်းများရဲ့သဘောထားထုတ်ပြန်ချက်ကြောင့်ကိုရဲဘော်ဟောင်းဘိုးဘိုးစမ်းကြောင်းမှာထကြပေးပါရန်ဖိတ်ခေါ်အပ်ပါတယ်မြန်မာနိုင်ငံဆိုင်ရာကျောင်းသားများဒီမိုကရက်တပ်ဦးပေါ်ရေးကိုကြီးရည်ဤအခမ်းအနားကိုက
င်းပါရခြင်းဖြစ်ပါလိမ့်မယ်။ဤနေရှမ်းဘက်တိုက်ခိုက်မှုကိုတစ်ဖက်ဖက်အနေဖြင့်ထောက်ခံပြီးစစ်မှန်သောကျောင်းသားရဲတော်များ၏ဘုံတိုက်ကပြောင်းလဲစေခဲ့သည့်လုပ်ရများကိုတောင်းပြီးမှတ်ယူသည်။ဟုတ်မြန်မာနိုင်ငံရဲ့ကျောင်းသားများဒီမိုကရေစီတက်ဦးမြန်မာပြည်ရောက်ပိုင်းဖြစ်စဉ်နဲ့ဆက်၍တက်ဆိုင်ရာတောင်းချစ်သူများမှတရားဝင်ကိုယ်ပေါ်ပြောကြားခြင်းများထားသောထောက်ခံရေးဖြစ်ကြောင်းတက်စီခံနိုင်သည့်ခိုင်မာသောအထောက်အထားများဆိုသည့်အကြောင်းများကိုကမ္ဘာပြည်သူနှင့်မြန်မာပြည်သူများတို့ချက်ချင်းထောက်ပေါ်ချကြရန်ကျွန်ုပ်တို့မှလေးနဲ့တောင်းဆိုလိုက်ပြီမြန်မာပြည်နောက်ပိုင်းချောင်းသားရေးပေါ်မှာကြဆုံးသွားသောရဲဘော်များထိမ့်မှန်ဥတ္တရကျဲတကွန်ဗိမာန်ကိုဆောက်လုံမဲ့အကြောင်းပြောကြားခဲ့ပြီးတက်ရောက်လာတဲ့သူတွေကကျောင်းသားတက်မတော်မှတီးဆိုခဲ့မှုတဲ့တခြင်းတွေကိုတမ်းမြိုင်တီးဆိုကြပြီးအခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်ရှင်